အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးထိုင်အောင်လင်းရဲ့တပတ်စာတဲတော့ဘီနေဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မလုပ်ရသေးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါနောက်တင်မြဟောစံများအမြဲနားဆင်နိုင်ရန်အတွက်လည်းအောင်နာကခေါလောင်းလေးကိုတောင်းနေမြထိုင်ရန်ရှေ့ရလေးလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရင်းကျမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မိသင်္ကာ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကျေးဇူးဆက်လက်ပြီးတော့ဆရာကြီးထိုင်အောင်လေးရဲ့ဟောစာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာဆက်ရှင်းဦးဆက်ရှင်းဦးအားလုံးပဲမင်္ဂလာပါခင်ဗျာအခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မိသင်္ကာ channel ကနေတင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျာဖတ်ကြားပေးမှာဖြစ်ပါတယ်ဗျာတနုံလေတသည်ရယခုချင်းယခုကာလမှာတော့ခยีအနည်းငယ်တွားတဲ့ချိန်ကာလတစ်ခုဖြစ်ပါပြည်တွင်းပြည်ပါခင်းရွန်စွာမှအားကောင်းပါလေနိုင်ငံခြားတွားဖို့ကြည်ရထားတဲ့သူတွေရဲတင်တွားပါအဆင်ပြေမယ်အောင်မြင်မယ်ဖြစ်မယ်တင်မော့တက်ဖို့ကြည်ရထားတဲ့သူတွေရဲရဲတွားပါကောင်းတဲ့ချိန်ရောက်လို့နေပါတယ်ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မပြည့်စုံတာတွေပြည့်စုံလာမယ့်အချိန်ဖြစ်ပါတယ်ဗျတငယ်ချင်းပေါင်းတင်နေတရားလေလက်ဆောင်လေးရတတ်တဲ့အချိန်ဖြစ်ပါလေဗျမိမိတ်ဆွေပေါင်းတင်နေရပဖပပမပါလက်သူကြီးကိုကောင်းကျိုးပြီး၎င်းတို့နဲ့တူတူဘူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမနည်းနဲ့နေရှိပါလေအဲ့ဒါကတထတဒနာပါလက်သူကြီးကိုတော့တတိထားရှောင်ခြင်းရမယ်အချိန်ဖြစ်ပါလေဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားမယ်အောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စနှစ်ယောက်ယောက်လာဖို့ရှိတယ်ကောင်းတော့လာခြင်းဖြစ်တယ်လက်ခံထားကားဝယ်ဖို့ရှိရထားတဲ့သူတွေကတော့22ရက်အတွင်းဝယ်ပါဗျကားကောင်းကားတန့်ကားတစ်ကိုပိုင်ဆိုင်ရမယ်အချိန်ဖြစ်ပါလေရန်နဲ့နောက်ရှင်းနဲ့ပတ်သက်ပြီးတော့ဒီချိန်ဒီကာလမှာရန်ရှင်းရန်လင်းနေတာမျိုးတွေ့ရပါလေဗျချီးနဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စဒီမှာတာယာချင်းစုပြီးနေကြီးနူးချင်းပြောရှင်ချင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖျက်ဆီးရမှာဖြစ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံဒီတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရဟံအောင်ပြီအရဟံအောင်ပြီဆိုပြီးတော့တနေ့ကိုပရိစေဘက်စိတ်ကမှာပဲဖြစ်ပါလေဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးဒီမှာတော့အာယုံကြောနဲ့ပတ်သက်တဲ့ယောဂဥကောင်းပိုင်းနဲ့ပတ်သက်တဲ့ယောဂလေးတွေဖြစ်တတ်ပါတယ်ခံစားတတ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ85ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးဒီမှာတော့လေးကဏ္ဍတိတိကိုဝင်လာပါလိမ့်မယ်ဗျ400လို့4000လို့4000လို့4000လို့3400လို့3400လို့3400လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်တွေနီးညူရောင်တွေပါသောဝတ်စားတွေများများဝတ်ဆင်ပေးပါတပတ်စာတဲတော့ရတဲ့အားတော့အုံးကြီးတစ်ခွက်အမွှေးတိုင်တစ်တိုင်ဖျောင်းတိုင်တစ်တိုင်မျက်စောပြားကိုကတ်လူပူဆိုလှူဒန်းပြီးတော့ကိုတလင်းလာသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်တလင်းလာသားသမီးရဲ့ယခုချိန်ယခုကာလမှာတော့ကောင်းတာပဲလို့လို့ဆိုးတာပဲလို့လို့ခေါင်းအေးနဲ့တည်တည်ချာချာစဉ်းစားဖို့လိုအပ်ပါတယ်တက်သည့်နားလေသူနဲ့တိုင်တိုင်မြင်မြင်ညှိနေနိုင်လို့တည်နေတဲ့အချိန်ဖြစ်ပါတယ်တူတဲ့တယောက်တည်းဒဇတ်ထိုးလောက်တာတွေတော့လုံးဝလုံးဝရှောင်ကျဉ်တင်းနေတဲ့အချိန်ဖြစ်ပါတယ်ဗျာဟုတ်သပစ္စည်းပိုင်းကိုကြည်ပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာငွေဝင်ကျမ်းမဲ့ကာလတစ်ခုလည်းဖြစ်ပါတယ်။နှစ်ကြိမ်နှစ်ခါငွေဝင်မယ်ဗျ။ကြီးကြီးမားမားဝင်မှာဖြစ်ပါလေဗျ။ဝင်ရိုးဝစဉ်ဝင်မျိုးမဟုတ်ပါဘူးဗျ။ထုတ်လိုက်ထည့်လိုက်ရတတ်တဲ့အချိန်ဖြစ်ပါလေဗျ။မိမိမိတ်ဆွေပေါင်းတဲ့ကရရလဝပါတဲ့သူတွေမိမိကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့တူတူဘူးတွေပေါင်းဆက်ပြီးတော့လုတ်တဲ့လုတ်တွေဆက်ဆက်ရာဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမယ်နေ့နဲ့နေရှိရဲအဲ့ဒါကတော့ကခကကငါပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ်အချိန်ဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စက
ကောင်းကျိုးရှိတယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တင်ရမယ်ချိန်ဖြစ်ပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့နှစ်ပတ်အတွင်းဝယ်ပါဗျကားကောင်းကားတန်ကားတစ်ကိုပိုင်ဆိုင်ရမယ်ချိန်ဖြစ်ပါတယ်ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားမရှိပါဘူးဗျတိုးတိုးလည်းပဲကိုယ့်ကိုစောင့်ကြည့်တဲ့သူကတော့နှစ်ယောက်ရှိနေပါလေဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်ဆောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်ဆောင်ဘက်တရားကိုယ်နာနေပြီးတော့အဝေးတနေရာကိုထွက်သွားတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါတယ်အဆက်အသွယ်တွေပြတ်တောက်နေတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါတယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာယုံကျောနဲ့ပတ်သက်တဲ့ယောဂဥကောင်းပိုင်းနဲ့ပတ်သက်တဲ့ယောဂခြေတော်ကြွက်တတ်တာမျိုးတွေဖြစ်တတ်ပါလေခံစားတတ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပီတမျိုးညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာသာနာတမန်တော်အောင်ပြီးဝိဇ္ဇာသာနာတမန်တော်အောင်ပြီးဆိုပြီးတော့တနေ့ကိုပတိသုံးဘက်စိတ်ကမှာဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဦးတည်ပြီးတော့ပြောင်းလဲနေတာ 100% ရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လေးကနတတိဝင်လာဖို့ရှိပါတယ်ဗျ4,000 to 4,300 to 3,400 to 3,400 to 3,000 ဝင်လာတတ်တဲ့အချိန်ဖြစ်ပါလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ညီညူရောင်တို့ကြက်သွေးရောင်တို့ဈေးရောင်တို့ပါတဲ့ဝတ်စားတွေဝတ်ပါစွန့်ကန်ကြောက်တဲ့ဖုံးကြီးကိုပေါင်ပေါင်း5ချက်ကတ်လူပူစောလှူဒန်းပြီးတော့ဆူတောင်းပါအင်္ဂါတာသမီးတွေအတွက်တပတ်စာတဲတော့ရရာကိုညွှန်ကြားပြတော့မှာဖြစ်ပါလေဗျအင်္ဂါတာသမီးတွေရခုချိန်ရခုကာလမှာတော့စာကျုပ်စာတမ်းတွေမှာလက်မှတ်ရေးထိုးစရာကိစ္စတွေပေါ်တတ်ပါလေဗျကောင်းတော်ထိုးခြင်းဖြစ်ပါလေဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မြေဝင်ခြင်းဖုံးကောင်းဖုံးတဲ့ဖုံးသစ်ဝင်ခြင်းအမွေရခြင်းနဲ့ကြုံရတဲ့အချိန်ဖြစ်ပါလေဗျ။ဒီမိတ်ဆွေပေါင်းတဲ့ကတထတဒနာပါတဲ့သူတွေကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူပူတွဲပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်ဆက်ဆက်ရအစဉ်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။တတိထားမဲ့နိနေနေရှိပါလေ။အဲ့ဒါကတော့အိဥေဩလို့ပါလို့ပါတဲ့သူတွေအောင်လို့ပါလို့ပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ့်အချိန်ဖြစ်ပါလေဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တင်ရမယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့နှစ်ပတ်အတွင်းဝယ်ပါဗျကားကောင်းကားတန်ကားတစ်ကိုပိုင်ဆိုင်ရမယ်ခြင်းဖြစ်ပါလေဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းဟိုးယခင်ကဖြစ်ခဲ့ဘူးတော့ပြဿနာအဟောင်းရန်အဟောင်းနေနေလို့ကိုယ်တဖန်ပြန်ပြီးတော့ရန်ဆလာမျိုးကျူးကျော်တိုက်ခိုက်တာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါလေဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်ောင်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ်တိုင်ရဲ့ချစ်ချင်းမှမိတိပြဿနာမှမရှိတော့လဲပဲဂျားလူတော်ဦးရဲ့ဝင်ရောက်နှောက်ယှက်ခြင်းခလောက်ဆန့်ခြင်းကြောင့်တည်နာတည်တည်ရနေပြီးတော့ကြီးကြီးတွေဖြစ်တယ်ပါလေဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လက်တစ်ဖက်မြက်တာလို့လက်တစ်ဖက်ကိုက်တာလို့ထုံတာလို့ကျင်တာလို့တွေအကျော်တင်တာမျိုးတွေဖြစ်တတ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပီတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဂုံတော်၉ပါးကိုပရိ၉ပါးဆက်ရမှာပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့နှစ်ကနန်းတိတိဝင်လာပါလိမ့်မယ်200လို့2000လို့2000လို့2300လို့320လို့3200လို့3200လို့3200လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်တပတ်စာလက်ကြီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်တို့အနီရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ခွေးစာမကြခဏကြွေးပြပါဗျဒါဆိုရင်တော့ကံစားတာညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိမှာပဲဖြစ်ပါလေဗျဘုဒ္ဓဘုရားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပေးမှာဖြစ်ပါတယ်
ဘရဘူးသားသမီးရဒီချိန်ဒီကာလမှာတော့ဆရာသမားလို့ပုံကိုယ်တွေတပည့်အောက်လက်ငယ်သားလို့ပုံကိုယ်နဲ့တိုင်းတိုင်းဝုံဝုံတိုင်းမြင့်နှိမ့်နိုင်ပြီးလောက်ရတဲ့အလုပ်တွေအကောင်အထည်ပေါ်ရမယ့်ချိန်ဖြစ်ပါတယ်ဗျမိမိအိမ်မှာအလှူဒန်းတစ်ခုမုတ်ချပြုလုပ်ရမယ့်ချိန်ဖြစ်တယ်ဘုံကြီးစွန်ကတ်တာတို့ဒုံနဘဝတ်တာတို့စသဖြင့်ပေါ့ဗျာနော်လူကလောတော့တည်တည်ပဲနောက်တော့လူကအကြီးဖြစ်သွားပါလိမ့်မယ်ဗျာဩဇာပစ္စည်းပိုင်းငွေကြေးပိုင်းနေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တည်တည်ဖို့ဝယ်ရဆိုရင်ထီးလို့ဖနက်တို့နာယူအထည်လေးတို့ဝင်လာတဲ့ချင်းဖြစ်တယ်ကြီးကြီးမားမားတဲ့ရဆိုရင်ဒေါ်လာတို့တိုက်ခန်းတို့တယ်လီဖုန်းတို့ဝင်လာတဲ့ချင်းဖြစ်ပါဒါတွေကတော့ကောင်းသောဝင်ချင်းဖြစ်ပါလေဗျမိမိတ်ဆွေအပေါင်းနဲ့ကခကကငါပါတဲ့သူတွေကိုယ်ကောင်းချူပြီး၎င်းတို့နဲ့အတူတူဘူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမယ်နိဒံနေရှိပါလေအဲ့ဒါကတော့အာဤဥေဩအောင်လို့ပါလို့ပါတဲ့သူတွေကိုတော့တတိထားရှောင်ကြရမယ်ချင်းဖြစ်ပါလေဗျဒါပြင်းနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိပါလေဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့14ရက်တွင်ဝယ်ပါကားကောင်းကားတန်ကားတစ်ကိုပိုင်ဆိုင်ရမယ်ချင်းဖြစ်ပါရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းတော့ကြီးကြီးမားမားမတွေ့ရဘူးဒါပေမဲ့အမျိုးသမီးတဦးကနေပြီးကိုယ်စောင့်ကြည့်နေတာမျိုးရှိပါလေဗျခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့မိမိရဲ့ခြေသူမိမိရဲ့အိမ်တော်ဘက်တွေကကိုယ့်ဘုံမှာအနိုင်လိုချင်တဲ့စိတ်တွေရှိတယ်လွန်စွာမာနကြီးတော့ခြေသူအိမ်တော်ဘက်မျိုးနဲ့စုံစည်းရတတ်တဲ့အချိန်ဖြစ်ပါတယ်ကောင်းသောဆုံးသီးရခြင်းဖြစ်ပါလေဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးဒီမှာတော့လေချောင်းနာတတ်ပါလေဝိမတ်ပိုင်းနဲ့ပတ်သက်တဲ့ယောဂလေးတွေခံစားတတ်ပါလေဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တမ္မတဗုဒ္ဓောအောင်ပြီတမ္မတဗုဒ္ဓောအောင်ပြီဆိုပြီးတော့တနည်းကိုပဒီနှစ်ပတ်စိတ်သာမှာပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဦးတည်ပြီးတော့ပြောင်းလဲနေတာ 100% ရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးဒီမှာတော့ကိုးကနန်းတိတိဝင်လာပါလိမ့်မယ်900လို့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 390လို့390လို့390လို့ဝင်လာတတ်တဲ့ချိန်ဖြစ်ပါလေဗျတပတ်စာလက်ကြီးကလာတော့အဝါရောက်ပါတော့ကြတာဝိဒါသမီးတွေအတွက်တပတ်စာတဲတော့ကံညီမကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။တတပတိသသမီးတွေဟာယခုချိန်ယခုကာလမှာတော့သူတင်ကိုတင်ပြောဆိုဟာရှင်းရလင်းရစရာကိစ္စလေးတွေပေါ်တတ်တဲ့ချိန်ဖြစ်ပါလေဗျ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဖုန်းကောင်းဖုန်းတန့် iPhone လိုအရာမျိုးတွေဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်။မြေကွက်တွေဝင်လာတတ်တဲ့ချိန်ဖြစ်ပါလေဗျ။အမွေနှစ်ကောင်းနေရှာတတ်တဲ့အချိန်လည်းဖြစ်ပါလေဗျမိမိမိတ်ဆွေပေါင်းတင်တဲ့ကကခကကငါပါတဲ့သူတွေကိုယ်ကောင်းကျိုးပြီးတယ်၎င်းတို့နဲ့အတူတူဘူးတွဲပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နိနံတွေကတော့ရှာရလဝပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ့်အချိန်ဖြစ်ပါလေဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တင်ရမယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့တလအတွင်းဝယ်ပါဗျ။ကားကောင်းကားတန့်ကားအသစ်ဆက်ဆက်ကိုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါလေဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရင်တော့ကြီးကြီးမားမားမတွေ့ရပါဘူးဗျ။ကြီးနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တဦးနဲ့တဦးတယောက်နဲ့တယောက်မျက်နှာချင်းဆိုင်လို့မရတဲ့အခြေအနေမျိုးတွေကြုံရတတ်တဲ့ချိန်ဖြစ်တယ်ဆုံးဖြတ်ချက်တွေမတူညီတာမျိုးတွေကြုံရတတ်တဲ့ချိန်ဖြစ်တယ်သူကအဖြူဆိုကိုကအမဲသူကအဝိုင်းဆိုကိုကလေးတောင်ဒါမျိုးလေးတွေဖြစ်တတ်တဲ့ချိန်ကာလဖြစ်ပါလေဗျဂျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ရှင်ဘက်အောင်တာတို့လေချောင်းနာတာတို့ဘိုက်မကြခဏအောင်တာတို့ဝင်းချုပ်တာတို့ဒါမျိုးတွေဖြစ်တဲ့ကာလဖြစ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့
ဝိဇ္ဇာဆာယနာတမန်တော့အောင်ပြီဝိဇ္ဇာဆာယနာတမန်တော့အောင်ပြီဆိုပြီးတော့တနေ့ကိုပရိ၃ဘတ်စိတ်ကမှာပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ60ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးဒီမှာတော့တေကနန်းတီတီဝင်လာပါလိမ့်မယ်တရားတို့တထောင်တို့တသိန်းတို့သိန်းတရားတို့သိန်းတထောင်တို့သိန်းတသောင်းတို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကီကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အပြာရောင်တို့အဝါရောင်တို့တွဲဆက်ထားတဲ့ကာလာတွေဝစ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောက်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဇေတရာတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တောက်တော်ကြီးရှစ်ခွက်မြတ်စွာဘုရားကိုကဲ့လူပူဇော်လူတောက်ကြတာသမီးတွေအတွက်တပတ်စာတဲတော့ကကြမာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်တောက်ကြတာသမီးရဲ့ယခုချိန်ယခုကာလမှာတော့မဲတော်တပါးနေပြီးကိုယ်စောင့်ရှောက်နေတာမျိုးတွေ့ရပါတယ်အထူးသဖြင့်အမတော်မြန်နဲ့စောင့်ရှောက်နေတာမျိုးတွေ့ရပါတယ်ဗျမိခင်လိုပုဂ္ဂိုလ်အမေလိုပုဂ္ဂိုလ်တော်လိုပုဂ္ဂိုလ်မျိုးတွေကလည်းကိုယ်အကူညီကောင်းအဆောင်မကောင်းနေပေးတတ်တဲ့အချိန်ဖြစ်ပါတယ်ဗျဘုရားပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့အထူးသဖြင့်ရွှေဝင်လာပါလိမ့်မယ်ဗျပတ်စံရပြီဆိုရင်ရွှေလှုပ်ထားဖို့လိုအပ်ပါတယ်ဗျမိမိမိတ်ဆွေပေါင်းတင်တဲ့ကအီဥေဩအောင်တို့ဘာလို့ပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့တူတူပူတွဲပေါင်းဆက်ပြီးလှုပ်တဲ့လူတွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျသတိထားမနည်းနဲ့နေရှိပါတယ်အဲ့ဒါကတော့တဟနာမည်ပါတဲ့သူတွေကိုတော့သတိထားရှောင်ကျင်ရမှာဖြစ်ပါတယ်ဒါသမီးနဲ့ပတ်သက်တဲ့ကိစ္စဘယူဆိုင်ပါအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရပါဘူးကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ရှေ့ရဲ့ကြော်မှာဝယ်ပါဗျညာနဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ယခုချိန်မှာရန်မရှိဘူးလို့ဆိုရတော့လည်းပဲရှင်ခင်ကဖြစ်ခဲ့ဘူးတော့ပြဿနာအဟောင်းရှင်အဟောင်းနဲ့မျိုးတဖန်ပြန်ပြီးတော့ရန်စတာမျိုးကြုံရတတ်တဲ့အချိန်ဖြစ်ပါတယ်အချိန်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ယခုချိန်ယခုကာလမှာတဦးတည်းတယောက်တည်းစင်ကဲသဘောမျိုးလေးတွေ only one နေနေရတဲ့ပုံစံမျိုးလေးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဒူးနာခြင်းဒူးကခြင်းတွေဖြစ်တဲ့နားလိုနှာခေါင်းလိုနှလုံးလိုနဲ့ပတ်သက်တဲ့ရောပါလေဖြစ်တတ်ပါလေခံစားတတ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရဟံတိဋ္ဌိအောင်ပြီးအရဟံတိဋ္ဌိအောင်ပြီးဆိုပြီးတော့တနေ့ကိုပတိဆယ်ဘက်စိတ်ကမှာပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ60ရာခိုင်နှုန်းရှိပါတယ်။လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တရားတို့တထောင်တို့တသောင်းတို့တသိန်းတို့တိန်းတရားတို့တိန်းတထောင်တို့တိန်းတသောင်းတို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျ။တပတ်စာလက်ကီးကလာကိုညွှန်ကြားပြဆိုရမဆိုရင်တော့အနီရောင်တို့နီညူရောင်တို့ကြက်သွေးရောင်တို့ဈေးရောင်တို့များများပါတဲ့ဝတ်စားတွေဝတ်ဆင်ပေးရမှာဖြစ်ပါတယ်။တပတ်စာတဲတော့ရတရားကိုညွှန်ကြားပြဆိုရမဆိုရင်တော့ဆွမ်းကန်ကြွားတဲ့ဖုံးကြည့်ကိုပူတင်းပေါင်ဖို့လောင်းလှူပြီးတော့ကိုဖြစ်ခြင်းတဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစနေသားသမီးတွေအတွက်တပတ်စာတဲတော့ကံညီမကိုဖတ်ကြားပြဆိုပြီးမှဖြစ်ပါလေဗျစနေသားသမီးတွေယခုချိန်ယခုကာလမှာတော့အလုပ်ပြောင်းခြင်းနေရာပြောင်းခြင်းအိမ်ပြောင်းခြင်းတိုက်ခန်းပြောင်းခြင်းဌာနပြောင်းခြင်းတွေကြုံရတဲ့ချိန်ဖြစ်ပါလေရှင်နဲ့နီးစပ်ပတ်သက်တဲ့နေရာတွေကိုတွာလာလှုပ်ရှားပြောင်းရွှေ့ရမှုတွေကြုံရတဲ့ချိန်ဖြစ်ပါလေဗျဩဇာပစ္စည်းပိုင်းငွေကြေးပိုင်းနေနဲ့ပတ်သက်တဲ့ကိစ္စလေးမှာအိမ်သစ်ဝင်ခြင်းအစအဦးသစ်ဝင်ခြင်းအိမ်ပြင်ဆင်မိုးမှန်ရခြင်းတိုက်ခန်းသစ်ဝင်ခြင်းတွေကြုံရတဲ့အချိန်ဖြစ်ပါလေဗျမိမိမိတ်ဆွေပေါင်းတဲ့နေရာပဖပပမပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမနေနဲ့နေရှိပါလေအဲ့ဒါကတော့ရရလဝပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ့်အချိန်ဖြစ်ပါလေဗျ
သာသမီနဲ့ပတ်သက်တဲ့ကိစ္စအရွယ်ရောက်ပြီးသားသာသမီတွေရှိရဆိုအရန်နေထွက်သွားတတ်ပါလေဗျအောက်လက်ငယ်သားကတော့အဟောင်းနေထွက်မယ်အစ်စ်တွေရောက်လာတဲ့ချိန်ဖြစ်တယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ခုနှစ်ပတ်အတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလားလို့မေးရင်တော့ကြီးကြီးမားမားမရှိပါဘူးဒီချိန်ဒီကာလမှာရန်ရှင်းရန်လင်းနေတာမျိုးတွေ့ရပါလေဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာမနာတန်ဟောရမယ်ဆိုရင်တော့နှစ်ယောက်ဖြစ်တတ်ပါလေဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ငူးချင်းမောချင်းနှလုံးအားနဲ့ခြင်းတွေဖြစ်တတ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ 90% ရှိပါတယ်။လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့6ကဏ္ဍတိတိဝင်လာပါလိမ့်မယ်ဗျ။600လို့6000လို့6000လို့6000လို့ဝင်လာတတ်တဲ့ချိန်ဖြစ်ပါလေဗျ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်တဲကြံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘဂဝါအောင်ပြီဘဂဝါအောင်ပြီဆိုပြီးတော့ဒီနေ့ကိုပတိ6ပတ်ဆက်ရမှာပဲဖြစ်ပါလေ။တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အပြာရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအားဖြင့်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေတပတ်စာတဲတော့ရတရားကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကိုယ့်အိမ်နီးနားမှာရှိတဲ့ကလေးသူငယ်တွေကိုချောကလက်လေးတွေဒါနပြုကျွေးမွေးခြင်းအားဖြင့်လူကြီးမင်းတို့ရဲ့ကံစာတာညံ့ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေပါတို့ရဲ့မိသိကချန်နယ်ကနေဖြစ်ပါတယ်။ကျွန်တော်တို့မိသိကချန်နယ်ကနေဆက်ပြီးပါတယ်။ကျွန်တော်တို့ရဲ့မိသိကချန်နယ်အားဆိုရင်ဒီဟောင်းမြတ်ကိုပူဇော်ပြီးပြဆက်မှုတွေရှိနေတယ်။ညအကြံတော်ကျွန်တော်ရဲ့ channel ကိုပြန်ပြီးပြန်ဆက်ပြီးပါပါ။ဟောင်းမြတ်ဟောင်းမြတ်အမြဲတမ်းစနေရွယ်လေးမိသိကဟောင်းတွေကိုတောင်းလဲမြောင်းချက်တော့ပြီးပြီးတော့ကျေးဇူးများကြီးတင်ပါတယ်။ဘာနဲ့သာဓမာနဲ့အာဒီမစိညာမစိယောလူပါနဲ့သကုဝိညာဏဓာတုရာဒံဘာနဲ့သာဓမာနဲ့အာဒီမစိညာမစိယောသရဏသတ္တဝိညာဏဓာတုရာဒံဘာနဲ့သာဓမာနဲ့အာဒီမစိညာမစိယောဒါနယနာကာနဝိညာဏဓာတုရာဒံဘာနဲ့သာဓမာနဲ့အာဒီမစိညာမစိယောသာသနာဇေဝဝိညာဏဓာတုရာဒံဘာနဲ့သာဓမာနဲ့အာဒီမစိညာမစိယောပောတဘာယနာကာဝိညာဏဓာတုရာဒံဘာနဲ့သာဓမာနဲ့အာဒီမစိညာမစိယောလူပါနဲ့ဥပါနသရဏကနာယတနာယတနာပုရပါဏမနောဓာတုယတမုပါနိသရမနာအဒီဝစီနပဇိယောကာယဥပါနိတယမနောဓာတုသာမနောဝညာဓာတုသာဝတ္တဏိတာဥပါမနောဓာတုယသာမနောဝညာဓာတုယသာအတမုပါနိသရမနာအဒီပစီယနာပဇိယောနာတိပိစေယောဒီသမဏအနိယုဒ္ဓစိတ်တဆေတိကဓမ္မဘဒ္ဒဝရဏေစိတ်တဆေကမာနေအနတိပိစေယိနပိစေယောဥက္ကရာပိစေယောဒီသမဏဥက္ကရာစိတ်တဆေတိကဓမ္မဘဒ္ဒဝရဏေစိတ်တဆေကမာနေဥက္ကရာပိစေယိနပိစေယောအာဥက္ကရာပိစေယောဒီသတ္တရောခန္ဓာရူပိနာညမေညာအာဥက္ကရာပိစေယိနပိစေယောသတ္တရောမဟာဘူတာညမေညာအာဥက္ကရာပိစေယိနပိစေယောဩကနိကေနမရူပံညမေညာဥက္ကရာပိစေယိနပိစေယောစိတ်တဆေတိကဓမ္မစိတ်တသမုဒ္ဒါနိဗ္ဗာန်အာဥက္ကရာပိစေယိနပိစေယောမဟာဘုရားဘုရားရူပါနဲ့အာဟုကတပစီနပစီယောသဗ္ဗနဲ့သကုဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဟုကတပစီနပစီယောသောတာနဲ့သောတာဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဟုကတပစီနပစီယောဒါနာယနာကနာဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဟုကတပစီနပစီယောဇေဝယနာဇေဝဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဟုကတပစီနပစီယောကာယရံကာဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဟုကတပစီနပစီယောရူပနဲ့သကုဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဝိဒပစီနပစီယောသတ္တနာသတ္တဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဝိဒပစီနပစီယောခန္ဓာယနာကနာဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဝိဒပစီနပစီယောသာသနာဇေဝဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဝိဒပစီနပစီယောပောတဘာယနာကဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဝိဒပစီနပစီယောရူပနဲ့သတ္တနာကနာယတနာသာသနာပောတဘာနဲ့မနောဓာတုယာဓမ္မကနိသရမနဲ့အာဝိဒပစီနပစီယောယံဥပါနိတိယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တနိယံဥပါမနောဓာတုယာသာမနောဝိညာဏဓာတုယာသာဓမ္မကနိသရမနဲ့အာဝိဒပစီနပစီယောပစ္စယနိတိရောနိတိတော
်